2022ခုနှစ်နှစ်ကုန်ပိုင်းမှာရခိုင်ပြည်နယ်တောင်ကုန်းတပ်ကတော်ကိုနေလာတစ္ဆာဆောက်လုပ်ရေးက BOD စနစ်နဲ့အမေရိကန်ဒေါ်လာ 2.8 ဘီလီယံကုန်ကျခံပြီးဝိဇ္ဇာသိပ္ပံတပ်ကတော်ဖြင့်ရွေဖွင့်လှစ်မှာဖြစ်တယ်လို့သိရပါတယ်။အခုလိုဝိဇ္ဇာသိပ္ပံတပ်ကတော်ဖွင့်လှစ်မဲ့အစားစီးပွားရေးတပ်ကတော်ဖြင့်ပြောင်းလဲဖွင့်လှစ်ပေးဖို့စစ်တွေကျောင်းသားတမကကတောင်းဆိုထားပါတယ်။ကျွန်တော်အခုဖွင့်လှစ်ဖို့ပြောထားတဲ့တောင်းဖို့ပို့လိုက်ပါတော့နော်။ဒေသဖွင့်လှစ်ဖို့ကျွန်တော်စီးပွားရေးတပ်ကတော်ဒီတောင်းပြီးဖွင့်လှစ်ဖို့တောင်းဆိုပါတယ်။ဒါလေကျွန်တော်ရခိုင်ပြည်မှာလိုအပ်ရခြင်းဟုတ်ပါလိုအပ်တဲ့ကျွန်တော်ရခိုင်ပြည်ကစီးပွားရေးတက်လို့တက်တဲ့လူတွေရောင်းသွားတက်ရတဲ့အခြေအနေရှိပါတယ်အဲ့ဒါကျွန်တော်ကုန်ကျစရာအများကြီးရှိပါတယ်ကျွန်တော်မှာကျွန်တော်သွားလမ်းစိတ်လာစိတ်အဲ့လိုမျိုးရေစစားစိတ်အဲ့လိုမျိုးရှိပါတယ်အဲ့တော့ကျွန်တော်ရခိုင်ပြည်မှာဖွင့်ပေးရှိပါတယ်ရခိုင်ပြည်နယ်ကျောင်းသားတွေအနေနဲ့ရခိုင်ပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းစီးလုံးမှုပြပြသွားမှာကိုစိုးရိမ်မိတယ်လို့စစ်တွေကျောင်းသားတမကဥက္ကဋ္ဌကိုထူးလင်းသူကပြောကြားလိုက်ပါတယ်။အဲ့ဒီတောင်ကုန်းဒေသကောလိပ်ဆိုတာလုံးဝမလို့အသေးသောကောလိပ်တစ်ခုပါ။အဲ့လိုမျိုးမလို့အသေးတဲ့ကောလိပ်ကိုကျွန်တော်တို့ဒီမှာအခုလက်ရှိစစ်တွေတက်ကတူပရမတ်တိုးတင်းမှာတည်ဆောက်နေတဲ့သုံးဖက်ပြည်မဆောင်ကြီးဝေရှင်ကဝေတည်ဆောက်လာတဲ့အခုတည်းချင်းမကြည့်သေးပါဘူး။တည်ဆောက်လာတာနိုင်ရှိနေပါနော်ကုန်ကျထားတဲ့ငွေကြေးပမာဏကလည်းသိက္ခာတန်ဖိုးရှိပါတယ်အဲ့လိုမျိုးတန်ဖိုးရှိရှိလှုပ်ဆောင်နေတဲ့တက်ကတူတစ်ခုကိုတော့မှသူတို့ကဘယူးမဆိုင်ပဲတောင်ကုန်းဒေသကောလိပ်ဖွင့်လိုက်ဖို့ဆိုပြီးတော့တောင်ကုန်းမြို့ပေါ်မှာရှိတဲ့ပါတီတွေနဲ့ရောကျွန်တော်အမြင်ပြောရတာကတောင်ကုန်းမြို့ပေါ်မှာရှိတဲ့ပါတီတွေနဲ့ရောကျန်တဲ့ဖိုကိစ္စဒီကိစ္စတွေနဲ့ရောအကုန်လုံးရောထွေးပြီးတော့ဒီနေ့တောက်ဆိုလိုက်တယ်သိမကြပါဘူးရှာပြလိုက်အမေဆိုအစိုးရအနေနဲ့အဲ့ဒီကိစ္စမလုပ်သိမ့်ပါကျွန်တော်အနေနဲ့ကျွန်တော်ပြောချင်တာတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာအခုလက်ရှိတည်ဆောက်နေတဲ့စစ်တပ်တက္ကသိုလ်တွေကတုံ့ပြန်ပြန်ဆောင်ဖြုတ်ဖြတ်ပြလိုက်ရပါလားကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့သင်းကိုအရေးအတွက်ညံ့ညာကြီးနဲ့အကုန်ကြပြန်ပြီးတော့တည်ဆောက်ထားတဲ့အဲ့ဒီတုံ့ပြန်ပြန်ဆောင်မှာကျွန်တော်တို့ရခိုင်ပြည်နယ်ရဲ့မိခင်မျိုးလို့ကြီးလို့ပြောရတဲ့ဒီစစ်တပ်မျိုးပေါ်မှာရှိတဲ့တက္ကသိုလ်ကလူသူမရှိတဲ့တက္ကသိုလ်ဖြစ်တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီစစ်တွေပေါ့တော့မြအုပ်ကြောက်တော်မင်းများရသေးတော်မူတီတော်မောင်တော်ပြီးတော့မြေဘုအဲ့ဒီဘက်မှာရှိရဲအဲ့ဒီဘက်ကလာပြီးတော့ကြောင်းတရားတဲ့ကြောင်းသားတွေနဲ့သင်တွဲကြောက်သူကြောင်းကိုရံပြဲမန်အောင်ပြီးတော့ဂေါအန်မအီအဲ့ဒီဘက်ကလာပြီးတော့ကြောင်းတရားတဲ့သူတွေနဲ့စာကြည့်လိုက်ရင်မိမိရဲ့ချူစာချင်းကြည့်လိုက်လို့ဆိုကျွန်တော်တို့ဒီစစ်တွေဘက်မှာစစ်တွေဘက်ကဟိုပညာသင်ကြနေတဲ့ကြောင်းသားတွေကလူမျိုးကိုနေပါတယ်တောင်ကုန်းတက္ကသိုလ်ကိုတော့ဖွင့်လှစ်လိုက်မယ်ဆိုရင်စစ်တွေတက္ကသိုလ်မှာကျောင်းသားတွေပညာဆက်လက်သင်ကြားနိုင်မှုနည်းပါးသွားနိုင်တဲ့အပြင်ရခိုင်ပြည်နယ်မှာလက်ရှိဖြစ်ပွားနေတဲ့ပဋိပက္ခရေးခင်းတွေကြောင့်ကျောင်းသားတွေအနေနဲ့ပညာဆက်လက်သင်ကြားဖို့ခက်ခဲတွေရှိနေတာဖြစ်ပါတယ်တက္ကသိုလ်ကျောင်းသားများအေးစိတ်အေးချမ်းသာစွာပညာသင်ဆဲဖို့နိုင်ရတဲ့ကျောင်းသားလမ်းဆောင်ကြီးဒီမာလီကျောင်းသားဖြစ်ချပြန်ရဲ့ဆက်ပါဒါဆိုရင်ကျွန်တော်မနေ့ခုနကခုနကလည်းကျွန်တော်ကျောင်းသားပါတယ်ကျောင်းသားကြီးမှာကျွန်တော်အဲ့လိုမျိုးဂလာရော်ကိုဖျက်ရတဲ့ကျွန်တော်မှာအဓိကအဲ့ဒါဥကအရေးကင်းကာလာလို့ပြောရရပါတယ်ဂလာရော်ပါအဲ့လိုမျိုးသူတို့ဖျက်ပြီးသားတော့ကျွန်တော်မစိတ်ထဲမှာအဲ့လိုဘယ်စီမှာသူတို့ရင်ပြုတ်ရန်ပြုတ်တော့ခံရမလဲဆိုတော့စိတ်ကကျွန်တော်ငြင်းရှိပါတယ်ကျွန်တော်ကျောင်းသားရဲ့အချင်းမှာတောင်ကုန်းတက္ကသိုလ်ကိုကျောင်းသား1000ကျော်တက်ရောက်နိုင်ဖို့ရည်ရထားပြီးပထမနှစ်နဲ့ဒုတိယနှစ်ကျောင်းသားတွေကိုလက်ခံတင်ကြားပေးမှာဖြစ်ကဆရာဆရာမဦးရေ413ဦးခံထားပြီးဖြစ်တယ်လို့သိရပါတယ်။ပြည်တက္ကသိုလ်နဲ့စစ်တွေတက္ကသိုလ်တွေကိုတွားရောက်ပညာသင်ကြားနေရတဲ့ကျောင်းသားတွေအတွက်ရည်ရွယ်ဖွင့်လှစ်လိုက်တာဖြစ်တဲ့အတွက်ဒေသခံတွေရဲ့ပညာသင်စရိတ်တွေများစွာတက်တာသားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။